နေ့ရိုက်တဲ့ shooting ကတော့သမီးတို့ဘေဘုတ်ထောင်မှုအတွက်နဲ့ official photo shooting ပေါ့နော်သမီးတို့ဝင်လာ9ရက်ရဲ့ official photo shooting နေ့ဖြစ်ပါရဲ့ရှင်ညီမဒီနေ့ shooting ရတော့အရန်ပြောပါပြီးတော့ညီမတို့လည်းဒါ first time ဖြစ်တဲ့တော့အရန်လည်းစိတ်လှုပ်ရှားရဲ့ရှင်我是美是美卡拉的我在家里有病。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 我在家里ကံဘောနာပထမအောင်ဆုံးပါရှင်စိတ်လှုပ်ရှားပါတယ်ပထမအောင်ဆုံးအနေနဲ့တော့တော်တော်လေးစိတ်လှုပ်ရှားမိပါတယ်ရှင်ဖိုတိုရှူတင်ရရတဲ့ခံစားချက်ကတော့ညီမဘယံပေါ့နော်အတွေ့အကြုံအစ်စ်တွေရတယ်ပြီးတော့ညီမ post တွေမလုပ်တာတော်လဲဆရာ post တွေလုပ်တတ်အောင်သင်ပေးရယ်ညီမအင်းပျော်ပါတယ်စိတ်ခံစားချက်ကတော့အတိုင်းမသိပြောပါရဲ့ဒီနေ့လုတ်ကကြတော့ normal ပေါ့နော်ကျေလို့ရှိရင် classic ဖြစ်တဲ့ပုံစံလေးနဲ့ဟိုဘယ်ပုံစံနဲ့ဆိုလိုက်တဲ့ပုံစံလေးကိုကျွန်တော်ဟိုလိမ့်ချထားတာပေါ့ဒါပေမဲ့ကျွန်တော်ဆွဲထားတဲ့ chest နဲ့ဒီ makeup artist Maturin တို့ဆွဲထားတဲ့ chest တွေတစ်ထပ်တည်းကြာလို့ကျွန်တော်ကျေနပ်ပါတယ်လို့ဟုတ်